မင်္ဂလာပါရှင်တနင်္လာရီထမ်းသတင်းဌာနမနက်ခင်းသတင်းအစီအစဉ်ရဲ့ဖေဖော်ဝါရီလ22ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်နှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတဲ့ဒဝဲမြို့နယ်အရှိတော်ဒေသကိုစစ်ကောင်စီကမင်းကတိုက်လေရင်နဲ့နှကြိမ်ပုံကျဲခဲ့တယ်လို့ဒေသခံတွေနဲ့တော်လှန်ရေးဘော်တွေကပြောပါတယ်မင်းကနေ့လေ12နိုင်ခွဲနဲ့ညနေ4နိုင်ခွဲလောက်မှာတောင်သုံးလုံးကျေးရွာနဲ့ရွှေချောင်းရွာတဝိုက်ကိုစစ်ကောင်စီတပ်ကဘုံတီလီလုံးကျဲချသွားတာပါအခုတစ်ပတ်ထဲမှာတဝဲအရှိတော်ကိုလေချောင်းနဲ့ဘုံကျဲတိုက်ခိုက်တာဟာအခုဆိုရင်9ချိန်အထိရှိနေပါပြီအရှိတော်ဒေသမှာကား18စီးပါးစစ်ကောင်စီရင်တန်းဝင်ရောက်ခဲ့တဲ့အခုလလေကစလို့တော်လိုင်းပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အချင်းချင်းတိုက်ပွဲတွေဖြစ်ပွားနေတာပါလက်ရှိမှာတော့တိတ်ပွဲတွေဖြစ်ပွားနေတဲ့ကြောင်မဲတောင်ရွာနဲ့ရွှေချောင်းရွာအပြင်တောင်သုံးလုံးဟင်းသားနဲ့အနီးနားတဝိုက်ကကြေးရွာတွေမှာဖုန်းနဲ့အင်တာနက်လိုင်းတွေလည်းပြတ်တောက်နေပါတယ်မြေခရိုင်ပလောမြို့နယ်မှာကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပေါင်းပြီးစစ်ကြောင်းအစ်စ်တစ်ခုဖွဲ့စည်းလိုက်ပါတယ်စစ်ကြောင်းကိုငကားမဲမဟာမိတ်ပူပေါင်းစစ်ကြောင်းလို့အမည်ပေးထားပြီးအခုလ18ရက်နေ့မှာစတင်ဖွဲ့စည်းခဲ့တယ်လို့ဒုစစ်ကြောင်းမှုကိုနေဝင်းကပြောပါရယ်အဖွဲ့တွေအားလုံးအမိတ်တစ်ခုအောက်ကနေတွာလာလှူရှာဖို့နဲ့စစ်ရေးဖို့ဆောင်တဲ့အချိန်ဆိုရင်စနစ်တကျစုဖွဲ့ပြီးတော့တွာနိုင်အောင်အခုလိုဖွဲ့စည်းတာဖြစ်တယ်လို့ကိုနေဝင်းကဆိုပါရယ်အဲ့ဒီစစ်ကြောင်းမှာ KNDO တရင်ခင်းရဲ့တက်ခွဲ၅ခွဲဘူမိုးချိုးပြည်သူ့ကာကွယ်ရေးအဖွဲ့ပလောစစ်ကြောင်းတဲပလောဒေသပြည်သူ့ကာကွယ်ရေးအဖွဲ့ PRDF နဲ့မြင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်တတရင်တို့ပါဝင်နေလို့သိရပါဗျ။စစ်ကောင်းဆောင်မင်းအောင်လိုင်အပါဝင်စစ်ဘုတ်ချုပ်တွေအနေနဲ့စစ်ရှုံးနေတာကိုလက်ခံပြီးမိုက်တွင်းမနှက်ကြဖို့ရခိုင်တပ်တော် AA စစ်ဦးစီးချုပ်ဘုတ်ချုပ်ထွန်မြန်နိုင်ကသူ့ရဲ့ Twitter လူမှုကွန်ရက်ကနေတစ်စစ်တင်ပါလိုက်ပါတယ်။မင်းအောင်လိုင်နဲ့စစ်ဘုတ်ချုပ်တွေအနေနဲ့စစ်ရှုံးနေချိန်မှာတဲအချင်းချင်းမတိုက်နိုင်လို့အပြစ်မဲ့ပြည်သူတွေနဲ့လူငယ်တွေကိုဖမ်းဆီးတပ်ဖြတ်ညှဉ်းပန်းတွေတုံးပြီးမိုက်တွင်းဆက်မနှက်သိဘူးလို့အေစစ်ဦးစီးချုပ်ဘုတ်ချုပ်ထွန်မြန်နိုင်ကတတိပေးရေးသားထားတာဖြစ်ပါတယ်။မြန်မာစစ်တပ်ကဘုတ်ချုပ်တွေအနေနဲ့လက်ရှိအချိန်မှာအရှုံးသမားကောင်းပီတာအောင်စူးစမ်းတာကအကောင်းဆုံးရွေးချယ်မှုဖြစ်တယ်လို့လည်းအေစစ်ဦးစီးချုပ်ကတတိပေးထားပါတယ်။ရခိုင်တပ်တော်ဟာရခိုင်ပြည်နယ်ထဲကစစ်ကောင်စီတပ်စခန်းတွေကိုစက်တိုက်ထိုးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီတပ်တွေအနေနဲ့စစ်ရေးအယအရေးနေတာတွေကြုံနေရပါတယ်တွန်လိုင်းရေးရုပ်ရှင်တွေပြသတဲ့လှုပ်ရှားမှုကိုလုံလုံမြင့်နယ်ထဲကကြေးရွာတရွာမှာအခုလ25ရက်နေ့ညကပြုလုပ်ခဲ့ပါတယ်အဲ့ဒီလှုပ်ရှားမှုမှာထိုင်းနိုင်ငံမှာခိုလုံနေတဲ့အမှုပညာရှင်တွေရိတ်ကူးထားတဲ့သဝေးရုပ်ရှင်ကိုပြသခဲ့ပြီးဒီသခံတွေကိုစီယုံဟောပြောတာတွေဒဝေးခရိုင်သပိတ်ကော်မတီ၃နှစ်ပြည့်မှတ်တမ်းဗီဒီယိုနဲ့ဒေါက်တာတီဇာဆန်းရဲ့ဒဝေးလူထုကိုပြောကြားတဲ့အကွန်ပြူစကားရုပ်သံပြသတာတွေပြုလုပ်ခဲ့တယ်လို့သိရပါဗျ။ပြသခဲ့တဲ့သဝေးရုပ်ရှင်ဟာဂီတရုပ်ရှင်ဇာတ်ကားတစ်ခုဖြစ်ပြီးနိုင်ငံတကာရုပ်ရှင်ပြိုင်ပွဲအကောင်းဆုံးဂီတရုပ်ရှင်ဆုဒါရိုက်တာဆုနဲ့တချင်းဆုရရှိခဲ့တဲ့ဇာတ်ကားလည်းဖြစ်ပါတယ်။အရင်ကလည်းဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီ DDMSC ကဦးဆောင်ပြီးတော်လိုင်းရုပ်ရှင်ပြသတာတွေလုံးလုံးမှမကြာခဏပြုလုပ်ခဲ့ဘူးပါတယ်။တနင်္လာရီထိုင်းသတင်းဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။